给予塞巴。开心。开心。搞不起的。OK。停下来嘛，我来做。你爱你。啊，搞嘛？你听录的歌，不录音的，该是，要不？啊，对呀，你。We met yesterday. Okay, we met yesterday. Okay, we met yesterday. Scale 嘛啦。你好吧，我是 Scale， 旁边我搞的是啥的？好 ，OK。那你啊话，你啊话，阿拉我们没接的嘛，没的，我给你们说了的。好的。然后我先讲嘛，三分钟的也有。哦，我昨天的话我也在洗牙呗，用的。好，像那路呗，像那门那嘛地啊，毛，好吧，嘛搞好路，我那个，阿姐我们那边没米来的。我那边地，我给你扫了嘞。好，看得好哎，对，我好像 so awkward。对，路。今天有来人呀？哦对，来人呀！明天我要下播啊，三两集啊，我那酷啊，来人呀！我不问你们都要来的哇，对吗？呀，妈不是在来面一位，前头说几面是哪家，我妈都考来的呗，天哪，我那还听。医生妈妈叫你准备他。哦。阿叔呢？拉完不？拉完。拉，我，再骂喂，我，卤鸡又来骗你了吧？卤鸡又骗你了吧？哈哈。今天做阿得个点么？得个点么？哈哈。哎，妈不带你，你阿以为叫我来水吗？对呀，我对，叫我个，哎，专门你话的，风没地皮，空门边没拍皮布。在下面，在下面嘛，我阿勇啊，我过来过片没接。那我们啊，风这些人能接嘛？接没接也接嘛。我有那边人家一等你啊，你哦，哎那边的，那嘛，那嘛的呢，对。我们呢啊，我叫，来呀，你是跟着片段片段聊，那片尾就，妈，我你真老呀，阿爸嘞，阿姑阿婶的对来聊嘞，我我们这边要来，妈的嘛要面子对来聊，好了。好了，那个比较，这样子好，应该要老表你要熬了点，肚子啊，还是不能没劲也挺那个木的底啊。哦，好，好的，那你们话，等哪一老弟咱们聊了呗，我们弟弟说你的。你要等哪一？好的，好的。太玻璃了。底下没我，没人表你了，没你话嘛，底下还是有我们弟弟，我屁不玻璃，底下都木了，那你听着。ကျွန်တော်ရဲ့ feeling ကကြတော့ဝါရန်တို့တက်ဆန်လို့ဖြစ်နေရွာဒီလားမပြင်းဘူးဖြစ်နေရွာဒီ application အဲ့လိုဖြစ်နေအဲ့ဒါနဲ့စောစောစောနဲ့ညတနာရီလောက်ထိရောက်သွားတယ်နဲ့ခင်တယ်တနာရီလောက်ထိရောက်တယ်အာနာမသိနေတော့ခရီးရစပြီးတော့အဲ့လိုကလည်းအဲ့လိုခဏခဏဘန်းခံရတယ် Facebook မှာ Facebook မှာဘန်းခံရရင် OTP ရောက်လာဩနားတယ်ဒီလိုမျိုးရတော့ Facebook မှာ post တွေလိုများတရောက်လာဒီလိုရောက်လာပြီးဒီကကောင်းနေတယ် Skype က就是刚你都在吵哎，那就讲到嘞，买一点你都不听的。好啦，哎，对，哎呀，就那大汉周五哎，就那那，就那另外的呢，嗯，那啥论斤咯，啥论斤嘛，在没，在没山呐，呼噜跑论南部，啥地在没，东京没不，嗯，那对不对？把这个也来对付的。比较印度尼西亚噶 YouTube 这样的对的。我啊，不讲来的吧，对吧？你看，讲了一批呀哇，你不要到九九嘛的来，我听也没听，我哪边去？那就看看来人家第一单嘞。
ပြောတတ်ဘူးဗျာတိရ I'm pretty sure that လူကြီးလည်းမသိဘူးဗျာမင်းပြောရမှာပါဇာတ်ကပြောမှထွက်ပြောတော့ပြောချင်မှာတော့ရှုပ်ကောင်းဒီရန်ချောတယ်ပြောလိုက်ချင်တယ်ပဲသူပဲပြန်ခေါင်းအောင်လို့ဖြစ်တယ်အဲ့ဒါပြောဖို့ခေါင်းနဲ့ထွက်မလားအော်ရှုပ်ကောင်းဒီတော့ပြောတယ်ကျွန်တော်လည်လာရအောင်ပါပြောမယ်အောင်တရားတောင်းကြောက်ပါရဲ့ဒီအဲ့တော့မနေ့ကတည်ပြီးသားလို့ပြန်တည်တော့ဖြစ်သွားဒီမှာညာလေးနေပါတော့မယ်ဟုတ်အားကြောင့်ကိုတင်းတင်းရပြန်တွေ့ရတနည်းအားကျွန်တော်တို့အဲ့လိုစမ်းသုံးလုံးအောင်ဟုတ်တယ်တွေ့လိုက်တယ်လို့မျိုးပဲလို့မျက်လုံးထဲမှာလေကျွန်တော်အဲ့လိုဒီတိုင်းပဲရှောက်ပြီးမှလို့နေတည်ဇွတ်တည်နေနေအဲ့လိုဒီတိုင်းပဲရှောက်ကြည့်ကျွန်တော်နဲ့ကျွန်တော်လည်းရှင်တယ် RUBY DD နဲ့ရှောက်စော RUBY DD အော်ကြာဘူးဟုတ်ဟုတ်ကလေးမြန်လာလေးနဲ့တည်ရအောင်လားအာဟုတ်တယ်။ဒါပေမဲ့ PC ရယ်နီ။ဟုတ်တယ်ဟဲ့။ Come on. ခုကမှကျွန်တော် comment နေဖန်နေရတာဒီတာ။ ừ ဒီနေ့မှတော့ comment နေဖွင့်တာ။ဟုတ်တော့ကြည့်လာမှာ comment နေပါလိမ့်မယ်။ဟာ不慢你啊然后第二单位搜不呀搜不搜搜没 Sketching 你明白啦好吧好啊真的我不要啦对我 Sketching 你明白啦你的单对啊 Sorry 那些单嘛加压单ဒီမှာရေးထား skip ချင်နေပြီမလားငတန်းနဲ့အော်မဟုတ်ပါဘူးညာဘာလို့ skip ကျွန်တော်မ skip ပါဘူးဘာလို့လဲမသိတာနေရောင်းတော့တာဝတာဝအတန်းတော့ဒီရန်လန်နာအဲ့ဒါကြောင့်မစောပြစ်ကောင်ဖြစ်နေတာဒါမှမဟုတ်တော့ comment ညာအရင်များရယ်များများတော့နေအဆုံးတော့လုံးနေပေါ့ခင်ဗျာဖြစ်တော့မှာမရဟာအများကြီးပဲ comment ပြန်ဖတ်တော့ဆက်ပါဘာ Okay ပါညာပါ comment ရတော့ညာပဲ Yeah ဒီအစနောက်ခါကျမှဆက်တွေ့ကြပါလေမိုးရခုကဘာပြောလဲမသိဘူးကျွန်တော်လည်းမသိဖြစ်နေရတဲ့ဟုတ်ပါဘိုင်啊哦对呀这大呢快走哎呀飞得多了哇就哇哇哇哇哇哇哇ရှိရပညာရေအကုန်ထုတ်တော့လို့ပါဆို။ကျွန်တော်ရောမကျော်ဘဲနဲ့နှစ်ခုတုံးလောက်ဖတ်ကျော်ပါ။ဟာท่านเองว่าสเก็ตดาเออมาสเก็ตบานเนี่ยกูเองลงน่ะจินตนาการซะไม่รู้ไม่ยังสเก็ตบานเปรอสเรมมาล่ะอืมคือบะโลเทนเลยคือโลยังอีอ่ะโอเคอ๋อจังโอ้เฮ้ยเราจะเอา
ก็ไอ้บ่ยังยีเนี่ยแหละทีAre you okay? Sorry, it's okay. Yeah. Zala bio lo miao la. Why? ဒီရငကိုရရင်နေတက်ပါတယ်ဆိုလို့ရှိတော့ပူဆိုးတာပေါ့ဆောရီပါ it's okay ဘုကနော်နော်တခုခုဆိုင်ရကြီးပါလားစတဲ့ရောင်းရောင်းပြည့်ကြိုက်တာတရားကြီးကြီး Yeah just high Oh dear အကြောင်းမို့ညီခုံလုံးနေအရင်မြန်လာရဲ့လို့အနီးနားရောက်လာရင်လက်ဆိုင်တော့ဒီမှာကိုနဲ့လုံးလာရင်နီးတာလို့အားကြောင်းလို့ညတခြားလိလာနေအကြောင်းဘဖြစ်တာလေးပေါ့စပြပါလေ Yeah why တခုပဲတခုပဲနောက်ဆုံးတခုမရပါအတက်ဘယ်လောက်ရှိပါလဲလေဟော okay yes so yeah လုံးငယ်ရပါပဲCan I get you a fuel car? Oh, is that one? Oh, there is one. ကြာဤဒီလိုနှလုံးသားညစ်လာကြတယ်မှာတော့တွားပြီပေါ့ you know oh my god okay ဆန်ကားနေဆိုတော့နောက်ထပ်3နှစ်တောင်ဆောင်ရအောင်ပါပေါ့နော်ဆောင်နေမယ်လို့လေတော့စောင့်နေပါလေသူကဟုတ်ကဲ့ friend ဆိုတော့ okay ah no ဖြစ်လို့မပြောရဲတော့ပြောအောင်哦 okay အဲ့တော့ညရပါဘူး yeah nice streaming right now yeah bye bye မွေးမွေး
ချင်ရကြတယ်ခိုးထက်ဖို့ဆိုရယ်ခေါင်းကြီးတို့မောင်ရတခွက်တော့ကျွေးမလို့စောင့်နေတာဟုတ်ကွာ friend นี่ตั้วแอดเด้งเนาะวันนี้ล่ะพี่ฮะแล้วซื้อมาขอจะไม่ทิ้งได้อุบเป้ห่ออีโอมิดีบยะเนี่ย18 plus ดีบาเลยลุกท่ารอว่ะบาอีเลยมาฟรอนท์ก็ดิตัดลาเลยบรูอ้าวบรูบรูเสร็จไปมาเผาะออกมาเลยหมอบูรุဆုံးပါ
ခုမိသားစုမိသားနော်ဖေဖေရေရေအယောက်ျားရေရေညီလေးကိုကိုင်းပြီးရတည်ရတာတည်ရတာအော်ရလာတနာလေးပြည့်ပြည့်တနာလေးအစ်မလေးအခုမှဆောင်းရှိဟမ်အခုရင်ဟောတော့မရှိအခုတော့ရှိသွားပြီ။အော်ဆိုင်။ညီမလေး။အခုတက်လာတော့။အခုတက်တာ။ဘယ်တော့ညီမလေးကမပြောနဲ့။လက်ရှိတိညီမတော့။ဆက်ခေါ။ဟောဆက်ခေါ။ဆက်ခေါ။ကိုကဆက်ရှိတိတ်မပေါ့ဆက်ရှိလားတင်ကွာဟုတ်တယ်တင်နေပြီနောက်နောက်တော့ပေါ့ဟာဒါဝတော့နောက်တော့ဒီမိုင်းဆောင်ဟင်နောက်တော့ဘူးနော်အော်နောက်တော့လေတင်နေပြီကွာနော်ရှေ့တင်ပြီဘုန်းနဲ့မင်းညာဆင်းနေကြလေဒါတင်နေဟုတ်ပါဟုတ်ပါဟုတ်ခုညီမခဏပေါ့နင်ဟောဘောဟောအခုနေလို့နာခုံသွားတာကိုငင်းလို့တင်နေလို့ညီပါခင်ဗျာပါလေအဲ့ဒါဘယ်ညီအကတည်းအဲ့ဒါရောညီအကတည်းဒီလိုကြသားလေးပြောတာတော့နားထောင်နေတာတော့ဒါညီမနဲ့မြန်ပါလေမြတ်တီချင်ညက်မြတ်တီချင်အော်မြတ်တီမင်းဟုတ်ပါမြတ်ပါညက်ညက်အော်မြတ်တီညက်တကွာကိုနဲ့မြန်လာတယ်ဟောညီမနဲ့မြန်ညီမနဲ့မြန်ဖုန်းမြန်ဟုတ်မြင့်ကြီးဟုတ်မြင့်ကျွန်တော်အားလုံးလည်းသူခေါ်တာပါဟုတ်ကွာအဲ့ငါအခုရေဘာဖြစ်ဖြစ်ပြီးပါလားရာဖေးဖေးဖေးလေးဖေးဆိုတော့ဖေးဆိုတော့ခေါ်တော့ဖေးဆိုတော့အကောင့်မပြရပါဘူးပြီးရင်ပြီးရင်ပြန်နေပြန်နေဟာကိုရဖူလာလိုက်မယ်နော်နောက်ခုလောက်ဟုတ်ပြီပြီကျေပေါ်ကြောင်းပြောင်းနေဟုတ်ကောမေဒီမှာလွင့်ရလေလာလာလာပြီးမှဘယ်လိုခေါ်မလဲကောမေဒီလာပလေးရပါတော့ဘယ်လိုပြောမလဲကောမေဒီကစားရပါတော့ဘယ်မှာတိုင်မတည်ညီမညီမပထမဆုံးဆိုအခုမှ6ကြိမ်ညီမတော့တွေ့မှာပဲလေကိုကသူပြေသွားညီမကဘာတောင်းလားခုနကရှိမတောင်းတာဘယ်စကံမတိ။ဟော။ထိုးတယ်မမပေါ့။တော်ပါပါ။တော်တော်ပါပါ။ကဲပါ။ဟိုရပါတယ်။ကြေးယူဆိုင်ပါ။ဆိုင်ပါ။ဆိုင်ခု။ဟာရေ။ကောင်းရှိတာ။အာ Okay. Okay. 停下来嘛，我来做。你大爷！啊？不然啥？不玩一个。我的。哎呀！我的天，酷！我计划了呀。Oh my God.
Oh my god. Ah, guys. I think I win already.